အားလုံးပဲမင်္ဂလာပါဒီနေ့ခေတ်ဘောလုံးလောကမှာ2020ခုနှစ်ဘောလုံးသမားတွေများစွာပေါ်ထွန်းနေပါတယ်အဲ့ဒီနေ့ကမှာ2021ရဲ့ကိုတန်ပွိုင်းဆွရှင်ဟာလန်ကိုလူတိုင်းသိကြမှာပါဟုတ်ပါတယ်ဒီသက်20ရွယ်ပဲရှိသေးရဲ့ဒီခြားတဲ့ငယ်တွေဟာဆိုရင်တော့တောင်းမအသင်းရဲ့ကိုယ်သွင်းဆက်ဖြစ်အတုံးတော်ခံပြနေပြီးတော့အနာဂတ်ဘောလုံးလောကရဲ့မျှော်လင့်ခြင်းစရာအကောင်းဆုံးတိုက်စစ်မှုဖြစ
ဘလုံးကစားသမားမျိုးလေသူ့အနေနဲ့ဒီလိုအောင်မြင်တဲ့ဘလုံးသမားတယောက်ဖြစ်ဖို့ဘယ်လိုတွေခက်ခဲစွာကြိုးစားခဲ့ရသလဲဆိုတာကိုတော့ဒီနေ့မှာတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ဘလုံးဝဲတွေကိုအွန်လိုင်းကနေစမတ်ဖုန်းလေးရှိတဲ့စတိုင်ကြကြလောင်းကြီးပါလားတကယ်ပါလုံးဝရှိသမျှဘလုံးဝဲမျိုးစုံနဲ့ကာစီနိုပွဲတွေကိုတိုက်ရိုက်လိုက်ကစားခြင်းလို့စိတ်ချရတဲ့အေဂျင်ကိုလိုက်ရှာနေ
ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါတယ်။ အခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုလေးကိုနှင်းစင်ကြည့်ချင်ဆိုရင်တော့ကျမတို့ရဲ့ဘောမြမာ Facebook page ကို like and follow လုပ်ထားဖို့လိုပါလိမ့်မယ်။နော်ဝေလေရင်စင်ကစားသမားဖြစ်တဲ့ဟာလန်ဟာဘယ်တန်ကစားသမားတယောက်ဖြစ်တယ်လို့အရင်မှအနေနဲ့၆ပင်နဲ့၄လက်မှရှိပေမဲ့ခန္ဓာကိုယ်နဲ့မလိုက်ဖက်အောင်ပဲအပြေးမြန်တဲ့သူတူဖြစ်ပါတယ်။ ကစားခဲ့ပူတဲ့အသင်းတိုင်းမှာကိုရီတွင်းယူပြီးအရေးချင်းရှိတဲ့ကစားသမားတူဖြစ်တဲ့ဆိုတာကိုတော့မှတ်ချက်တင်ထားခဲ့ပေမဲ့ဟာလန်ဆိုတဲ့ကစားသမားတယောက်ဖြစ်လာဖို့အတွက်တော့ငယ်စဉ်ကလေးဘဝတွေကကြိုးစားခဲ့ရတယ်ဖြစ်ပါတယ်။တကယ်တော့ဟာလန်ဟာဘောလုံးနဲ့စိတ်သူတူဦးတော့မဟုတ်ပါဘူး။သူရဲ့ဖခင်ဖြစ်တဲ့အက်ဖစ်ဟာလန်ဟာဆိုရင်လေဘောလုံးကစားသမားတယောက်ဖြစ်ပြီးတော့ England ကလပ်ချိန်ဖြစ်တဲ့နော်တင်ဟမ်ဖော်ရက်စ်၊ဒေးဗ်ယူနိုက်တက်နဲ့မန်ချက်စတာစီးတီးအသင်းတွေမှာကစားခဲ့ဖို့သူဖြစ်ပါတယ်။ဒါပေမဲ့အက်ဖစ်ဟာလန်ရဲ့ကစားသမားဘွားကတော့ထင်သလောက်မအောင်မြင်ပဲနဲ့အသက်30အရွယ်မှာပဲတန်ရာကြောင့်ကစားသမားဘွားကလည်းအနားယူခဲ့ရတာဖြစ်ပါတယ်။ ဟာလန်ကိုဘောလုံးသမားတယောက်ဖြစ်လာစေဖို့သူ့ရဲ့ဖခင်ကိုယ်တိုင်ကဂရုတစိုက်နဲ့ပြုစုပျိုးချောင်ပေးခဲ့ရတယ်လို့လည်းသိရပါတယ်။တကယ်တော့ဟာလန်ဟာအင်္ဂလန်နိုင်ငံလိမ့်မြို့မှာဝေးဝါးခဲ့တာဖြစ်ပြီးတော့သူ့ဖခင်ဘောလုံးသမားဘုရားအနားယူပြီးမှသာနော်ဝေးနိုင်ငံကိုရောက်ရှိလာတာဖြစ်ပါတယ်။အသက် 9 နှစ်အရွယ်ကလေးကဖခင်ဖြစ်သူရဲ့ပို့ဆောင်ပေးမှုနဲ့အတူနော်ဝေးနိုင်ငံကဘရီနီလူငယ်အကယ်ဒမီကိုရောက်ရှိခဲ့ပြီးတော့ဘောလုံးပညာတွေကိုသင်ယူခဲ့တာလို့သိရပါတယ်။ဒီဖြစ်ဖြစ်ဟာလန်ရဲ့ဘဝကိုတဆင့်ချိုးပြောင်းလဲစေမယ့်အခွင့်အရေးဆိုတာကိုတော့သူတို့သားဖားနှစ်ယောက်စလုံးမသိခဲ့ကြပါဘူး။အဆိုပါလူငယ်အကယ်ဒမီရဲ့နေပြားချုပ်ဘတ်စတန်ကသင်ကြားသမျှနေစနစ်တွေကိုကြိုးစားစားသင်
ရဲ့လို့ဆိုနိုင်ပါတယ်2015ခုနှစ်မှာအသက်15နှစ်အရွယ်ရောက်နေပြီဖြစ်တဲ့ဟာလန်တယောက်သူရဲ့ professional ကစားသမားဘဝကိုဘရင်နီအသင်းမှာစတင်ဖို့အခွင့်အရေးရခဲ့ပါတယ်။ဘရင်နီအသင်းမှာပဲကစားနေရင်းနဲ့ဟာလန်ကိုမိခင်နိုင်ငံနော်ဝေးအသင်းအတွက်ကစားပေးဖို့ရွေးချယ်ခံခဲ့ရပါတယ်။အဲဒီနောက်မှာတော့နော်ဝေးအသင်းနဲ့အတူခြေစွမ်းပြဂိုးတွေသွင်းယူခဲ့တဲ့ဟာလန်ကိုနော်ဝေးထိပ်သီးကလပ်မိုဒီကနေပြီးတော့မှကယ်လန်းခြင်းခံခဲ့ရပါတယ်။အဲ့ဒီအချိန်2019ခုနှစ်တုန်းကဒီသင်းရဲ့နီးပြဖြစ်သူဟာမန်ယူကနဝင်တိုက်စစ်ကစားသမားကြီးဆိုရှာကင်တွင်နေရဖြစ်ပြီးတော့ဟာလန်တယောက်ကလပ်အသစ်မှာခြေစွမ်းနေပုံမတော့ပါလာခဲ့ပါတယ်။မိုဒီအသင်းနဲ့တူခြေစွမ်းပြဂိုးရီကိုတွင်းယူနေနိုင်တာကြောင့်ဥရောပအသင်းကြီးတွေရဲ့စိတ်ဝင်စားမှုကိုရရှိခဲ့ပါတယ်။2019ခုနှစ်မှာတော့သူရဲ့ဖခင်ရဲ့အသင်းဟောင်းဖြစ်တဲ့လစ်အသင်းရဲ့ကမ်းလှမ်းမှုကိုညှဉ်းဆန်ခဲ့ပြီးတော့ရဘူးဆယ်ဘက်အသင်းကိုပြောင်းရွှေ့ခဲ့ပါတယ်။ရဘူးဆယ်ဘက်အသင်းကိုရရောက်ခြင်းနဲ့မှာပဲအရန်ခုံမှာပဲထိုင်နေကြရပြီးတော့အခွင့်အရေးကိုစောင့်ကြရပါတယ်။ဒါပေမဲ့ trainee မှာအမြဲတိုးစားစားနဲ့သင်ယူတတ်တဲ့ဟာလန်ဟာဆဲဘက်အသင်းရဲ့ပထမတိုက်စစ်မှု Monas Dashbar Krahopper အသင်းကိုပြောင်းရွှေ့သွားပြီးချိန်မှာတော့ဟာလန်တယောက်အသင်းကြီးအတွက်ကစားခွင့်ရရှိခဲ့ပါတော့တယ်။အသင်းအတွက် Champions League ပွဲဦးထွက်ပါတယ်မယ်။ Belgian club club jet အသင်းကို Patrick ကိုသွင်းယူနိုင်ခဲ့တယ်လို့ Champions League 5ပွဲစတိုက်ကိုသွင်းယူနိုင်တဲ့ခြားရောက်မြောက်ကစားသမားဖြစ်လဲစံချိန်တင်နိုင်ခဲ့ပါတယ်။အစံလာကြီးမားတဲ့ Champions League လိုပြိုင်ပွဲကြီးမှာကိုရီးယားစတိုက်သွင်းယူပြီးတိုက်စစ်မှုကောင်တယောက်ဖြစ်တယ်ဆိုတာကိုဟာလန်တယောက်သက်သေထူနိုင်ခဲ့ရလဲဖြစ်ပါတယ်။အသက်19နှစ်အရွယ်သားရှိသေးတဲ့ရှေ့ဆက်တိုးဖို့အခွင့်အရေးတွေရှိနေသေးတယ်ဆိုတာကတော့ဥရောပရဲ့အသင်းကြီးတိုင်းကသဘောပေါက်ကြပြီးတော့နော်သွေးဂျီဟန်ဂိုးသွေးမိုဆိုလေးကိုဥရောပရဲ့အင်အားကြီးအသင်းတွေဖြစ်တဲ့ Real Madrid, Bayern Munich,
Mayu Liverpool, Domo, Asashi, Adenigale, Ajaisa, and Koyubu, Josa Kejabio, Nelson Maro, Tamangle, Domo, Jamshu, Lagavari, Domo, Ding of Jamshu, Gayara, Hatugo, Bombe, Poetroke, Bimes, Sobio, Gri, Bigger, Avalu, Sobio, Nama, interviewed Kuma, Pizagavari. We went to the Togale, Hala, and in it, Dilu Gore, Toyu Nainaha, Kazaya, Lake Bomale, Mutiniel, Sovari, Tabeme, Diwiba Muriha, Mayu Janguro, Domo, the Japatamauzo, Poyo Tamari, Ajan Kongani, Talabi, that's a poison, Nasan Nabinine, Jamepsite, Osbat, Dimbago, Patrick, go to you, Yota, Piazora, Chipari. A cool lashi, Bologna di Male, Taman Pondaliga, Twingo, and Yason Sema, Payan Munit, Taisimo, Lewandowski, yet now that Sego, Toyubi, Dudia, Niama, Jetinibi, Ikuni, Tempi, and Lit, Jamwe Male, Tago, Toyu Tanami, Bepchabari. Halaha, a thing near to the up Chipime, Canago, Jama, Takai Muta, a Daisy Nigasa, Josa, Pesa, Pisa, Tatu Chabari. Dekanga, three, Seba, Timbo, Hampia Day, Mad Milanga, interviewed Kugo Pietayama. Generalika, Limbo Markings on Nitado, Halanga, Tipan Nita, Isa and Nayujane, Satok Nitajan Sore, Saudogo, Pandigate, Sobio, Halay, Titan Pong the Mapia Labo, Piense Nita Pongo, Piotakevari, Pagan Piduha, Taya and Nadia Rita, Pong the Mapuaga, Sauces, and Nayugate Piago, Tuninet, Dingas are you be, Halandia, Daisy Digasa, Piense Nita Dale, Chicam, Pianamari. Yakulashi, a tennis, she need the Halandia, and Nagamale, DJ Tiswan, Pomo, Dumpa Labio, Amyamuri, select Yayu Donamala. Pagilube, Bolon Longagani, Mimi, Diago, Domala, Swagaro, Bolon Pretetti, and in it, Halandiago, Nettimapia, Sanji, the Nail, Pioine, Dini, Assisilego, no sunlight barry.